อารมณ์มันมีกันแล้วเนาะเจนเราก็ได้เนี่ยที่ไปตรงเนี่ยปัจจัยเดียวเจนเราออปเปอเรเตอร์ให้เจ้าชิมปลาแกก่อนเนาะไอ้เนี่ยเจนเราอะไซเมนต์ออปเปอเรเตอร์นี่เนี่ยเจนเราอะไซเมนต์ออปเปอเรเตอร์ให้เจ้าเจนเราชิมปลาแกเนี่ยทีนี้เราเจนเราก่อนเนาะดิอะไซเมนต์ออปเปอเรเตอร์นี่เราจะมาได้ออปเปอเรเตอร์ชิมปลาไปเนี่ยมาลอจิคอลออปเปอเรเตอร์เจนเราชิมปลาไว้ฉันให้แกก่อนเนาะลอจิคอลออปเปอเรเตอร์มาเปลี่ยวแกเจนเราดิไปตรง
ကျွန်တော်ဒီ program ရေးတဲ့အချိန်မှာဘာလို့ structure သူ basic structure သုံးခုရေးပေါ့နော် structure သုံးခုပါလဲဆိုတော့ကျွန်တော်တို့ sequence structure ရှိမှာကျွန်တော်တို့ sequence pragmatic structure တကူက sequence structure ဒုတိယ structure တကူကကျွန်တော်တို့အဲ selection structure တတိယ structure ကကျွန်တော်တို့ဒီ running sequence structure selection structure looping structure ဆိုပြီးကျွန်တော် structure သုံးခုကိုအဲကျွန်တော်ရေးကျွန်တော်တို့ရှိရပေါ့နော်အဲ့လိုအခြေခံအဖြစ်ကျွန်တော်မှတ်သားထားလို့ရှိတယ်အဲဒီနေ့အတွက်ကျွန်တော်ဒီဘလို့ပြောမှာကျွန်တော်ဒီ second top b1 ဆိုတဲ့ထဲမှာကျွန်တော်တွားရေးကြည့်တယ်မပြောပြမယ်ကျွန်တော်ဒီမှာ s b and e what ဘာဖြစ်လဲ or a past the bh ဘယ်ကျွန်တော် s eC E G U E N C E S G R U C T U R ကျွန်တော် sequence structure လို့ပြောရှိရပြမနံပါတ်1ကပေါ့နော်ကျွန်တော်နံပါတ်1လို့ကျွန်တော်ရိုက်လိုက်မယ်နံပါတ်1က sequence structure ပြီးလို့ရှိရင်နံပါတ်2ကပါလဲဆိုတော့နံပါတ်1ကကြာတော့နံပါတ်2ကကြာတော့ selection structure S E L E C TIOS selection as deeper. Number one is selection switcher. And we are number two, which is original loop in the LOOPG. The loop in switcher is number two music. The sequence programming is the switcher is the original GR bar. And the sequence switcher is.selection structure ရဲ့ looping structure ရဲ့သုံးမျိုးရှိပါတယ် sequence structure ပါလေဆိုတော့ကျွန်တော်တို့ဒီ code တစ်ခုပေါ့နော် code တစ်ခုပြီးတိုင်းမှာဒီအလောပထမ action တစ်ခုကိုလုပ်မယ်ပြီးလို့ရှိရင် now action တစ်ခုကိုလုပ်မယ်ပြီးနောက် action ရေးထားတဲ့ instruction တွေအားလုံးကို action တစ်ခုတစ်ခုချင်းရေးထားတဲ့ action အားလုံးကိုလုပ်သွားမှာပေါ့ကျွန်တော်တို့ဒီ sequence structure လို့ခေါ်တယ် selection structure ကြောင့်ရေးထားတဲ့ condition မှာမူတည်ပြီးတော့ तू က action နှစ်ခုဒါမှနှစ်ခုတည်းပေါ်တဲ့ action တွေရှိမယ်ဒါပေမဲ့ तू ကဒီကျွန်တော်တို့ condition မှန်ရင်လုပ်မယ်အရှင်ရှိမယ်မှားရင်လုံးမယ်အရှင်ရှိရပါတော့မှန်ရင်လုံးမယ်အရှင်နှစ်မျိုးရှိရပြထားပါဆိုလို့ရှင်သူနှစ်မျိုးလုံးမလုပ်ဘင်းနဲ့သူအဲအမှန်ရင်လုံးမယ်မှန်အကွန်ဒီရှင်မှန်ခဲ့ရင်မှန်တဲ့အရှင်မယ်လုံးမယ်မှားရင်မှားတဲ့အရှင်လုံးမယ်အဲ့လိုအရှင်တွေကိုရွေးချယ်ပြီးလောက်တော့ selection structure လို့ခေါ်ပါတယ်ဒီ selection structure နောက်ပိုင်းမှာကျွန်တော်ဒီကြကြပြောရင်းအားလုံးသိပါပါလိမ့်မယ်ပြီး looping ပေါ့နော် looping ကတော့အားလုံးသိပါလိမ့် looping ပတ်တယ်ဆိုတာဒီ code looping မှာကြောက်တော့ပါလို့ဆိုဒီကျွန်တော်ဒီ code block တစ်ခုကိုအဲကြော်သွားခြင်းတဲ့ခါပဲဖြစ်ဖြစ်ဒါမှမဟုတ် code block တကူကိုအဲအချိန်ဖန်များတော့ဘောနော်ထပ်ခါလောက်ခြင်းတဲ့ခါပဲဖြစ်ဖြစ်ကျွန်တော် looping switcher ကိုသုံးပါတယ်ကျွန်တော် condition တကူထားပြီးတော့ looping switcher ကိုသုံးတဲ့အချိန်မှာအဲဒီ switcher ဒီ looping switcher ကိုသုံးတဲ့အချိန်မှာကျွန်တော်အဲ condition မှန်နေသေးသေးပြီးအဲ looping ကိုလုံးနေမှာဒါပေမဲ့အဲ condition မှားသွားမှာထွက်သွားမှာဘောအဲ့အတွက်ကျွန်တော် condition code block တကူကိုကျွန်တော်အချိန်ဖန်များတော့လောက်ခြင်းတဲ့ခါမျိုးအဲဒါမှမဟုတ်အခါမျိုးမှာကျွန်တော်တို့ဒီ looping switcher ကိုသုံးပါတယ်ဒါမှမဟုတ် code block တကူလုံးဝကြော်သွားခြင်းတဲ့အချိန်မျိုးမှာလည်းကျွန်တော် looping သုံးပါတယ်အခုကျွန်တော်ဒီအဲဒီနေ့ကျွန်တော်ဒီ sigma ဘောနတရုပ်ပြရတဲ့ဘောနပရိုဂရမ်လေးတပုတ်ကျွန်တော်စာရေးကြည့်အောင်ဒီ sequence structure ကိုပြဖို့အတွက်ကိုကျွန်တော်ကရေရင် SA juju en ဒါ sequence structure ဘောနကျွန်တော်တရုပ်ပြမှာ sequence structure မှာကျွန်တော်ဘာလို့ဒီရင်ရေးမလဲဆိုတော့ကျွန်တော်တို့ဒီအဲမနီယာ operator တွေလည်းသင်တာပါကျွန်တော် print statement တွေလည်းသင်တာပါပြီဆိုတော့အဲကျွန်တော်မသင်ရတဲ့အရာတခုရှိရနော်
အဲအဲ့ဆိုရင်ပြောလို့မရသေးဘူးကျွန်တော်နောက်တစ်ခုယူရမယ်ဒီနောက်ပြောပြမှာပါလဲဆိုတော့ကျွန်တော်ယူဇာရဲ့ ဟုတ်ပြီတိုင်းနံပါတ်လို့အန်ဒါကောလိုက်မယ်ပြီးရင် What? A animal restraint object has no attribute. Print IOU UM BER your number is to print your number is dot E when they and control S B Y D H Y D H O M Python B S then you have to type in number you know it second line to your modular print is your number is the dot E did you hear the lemma can we have to lemma can that dot in the Gmail oh sorry ကျွန်တော်ဒီမှာမှာပါတယ်ကျွန်တော်ဒီမှာဒေါ့မဟုတ်တော့ကောမာဖြစ်ကပါအဲ့လိုပဲတူလိုက်တလုံးရဲ့တချောကြည့်ပြီးဒီ
sequence switchouts တရုပ်ပြဖို့အတွက်ကျွန်တော်ကအဲကျွန်တော်တောင်းမှန်စုခံတွက်တဲ့အရာလေး ပုံစံလေးတစ်ပုဒ်ကိုပြချင်တော့ပရိုဂရမ်လေးရေးကြည့်နိုင်မယ်တောင်းမှန်စုခံတွက်ကိုကျွန်တော်ပါအဲအေရီယာတော့ဖို့တဲ့ဆိုလို့ရှင်ကျွန်တော်တို့အဲပါလို့မလဲဆိုတော့သူရဲ့အလျားနဲ့အနံကျူလို့မယ်ပေါ့နော်အလျားအတွက်ဖြစ်တဲ့အတွက်အလျားအတွက်ပရိဂရတလုံးတည်ဆောင်မယ်အနံအတွက်ပရိဂရတလုံးတည်ဆောင်မယ်ပြီးသူအေရီယာထားဖို့တဲ့ပရိဂရတလုံးတည်ဆောင်မယ်နော်အဲ့တော့ကျွန်တော်ဒီပုဂရမ်အတွက်ပရိဂ
integer tempo နဲ့ပဲသွားမှာပေါ့နော် integer ပြီးရင် im the ut import ပြီးရင် import မှာပြီးရင်ဒီမှာ dy e type length lamb ပေါ့နော် lamb ကိုရိုက်ထဲပါလို့ကျွန်တော်ပြောလိုက် message ပြီးလိုက်မှာပြီးရင် lamb ပြီးရင်ကျွန်တော်ဘာထပ်တောင်းမလဲကျွန်တော်white wid width ပေါ့နော်ကျွန်တော်ဒီရဲ့အနံကိုကျွန်တော် wid လို့ပဲပေးလိုက်မယ်ပြီးရင် empty int int ut import ပြီးရင်ကျွန်တော်ဒီထဲမှာ wid dhwide လို့ကျွန်တော်ရိုက်ထည့်ပေးလိုက်မယ် enter ခေါ်လိုက်မယ်ပြီးရင်အဲကျွန်တော်တို့ဒီ raw area student area ကိုတောက်ပို့လို့ရှင်ကျွန်တော်အလျားနဲ့အနံနဲ့မြောက်ပါမှာပေါ့နော်အလျားနဲ့အနံနဲ့မြောက်ဖို့တော့ကျွန်တော်ဒီမှာအဲ area area ဆိုတဲ့ perimeter zone area ဆိုတဲ့ထဲမှာကျွန်တော်ဒီ alien နဲ့ wind ကိုမြောက်လိုက်မှာပေါ့နော်ဒီ alien နဲ့မှာကျွန်တော်တို့ user ရိုက်ထည့်တယ် length ရောက်လာမယ်ဒီ wind မှာကျွန်တော် user ရိုက်ထည့်တယ် width ပေါ့နော်ဒီအနံရောက်လာပေါ့နော်အဲ့အလျားနဲ့အနံနဲ့ကိုကျွန်တော်တို့မြောက်ပြီးတော့ user ကို input output ပြန်ထုတ်ပြလိုက်ရမယ်အဲ့ဒါကျွန်တော်အဲlen အမြောက်မဒီအမြောက်ကိုလည်းဒီလိုလေးသုံးနေတာကျွန်တော်ကိုတင်းနေပြောခဲ့ပါတယ်နော်ဒီလိုရှင်ကျွန်တော် wid နောက်ခေါ်ကြလိုက်မယ် alien into wid ပြီးလို့ရှင်ကျွန်တော်ဒီမှာ print print ဆိုပြီးတော့မှကျွန်တော် area area is is area is area is area is ကော်မာလေးဖြန်မယ်နော်ကျွန်တော်ဆိုတော့ dot လို့ရေးလိုက်မြန်မာရောနော်အဲ့ dot 3 dot e r e area ကိုကျွန်တော် print ထုတ်လိုက်မယ်အဲပြီးရင်ကျွန်တော်ဒီနားမှာ user message လေးတစ်စောင်းတီးကြပြီးလာမှာပေါ့ int print ပေါ့နော်ဒီ program ဘာလုပ်မှာလဲဆိုတော့ user တီအောင်တစ်ခါပြောပြလိုက်မယ်ကျွန်တော် dhin this program this program is dot calculate this program is to calculate area area of or down menu ကဘလို့လဲမသိဘူး down menu ကအဲပေါင်းတက်တော့အဲချက်ဒီကွဲမယ်အဲ့တော့မသိကြောင်းလေးဆောင်းလိုက်ကောင်းတယ်control s လို့နေတယ်။ဒါဒီမှာ show ရဲ့ကနေတော့ clear sequence cls clear sequence ပြလိုက်မယ်။ပြီးကျွန်တော်တို့ program ပြန် run ကြည့်မယ်ဒီຢာလေးပေါ့နော်ကျွန်တော် run ကြည့်လိုက်မယ် sequence ဆွဲချပါဘောနော်။ pydh1 python ပြီးရင် end တော့ကြည့်လိုက်မယ် end မှာ this program to calculate area တဲ့ဒီမှာဒီစာကြောင်းလေးကိုသူ print ထုတ်ပေးတယ်ဒီ program ကတော့ area ကို calculate လုပ်ဖို့ပါတဲ့။ဘာ lamb lamb လို့ရိုက်ထားရင်လည်းဒီ lamb မှာကကျွန်တော်အဲလမ်းမှာကျွန်တော်ကတူးလို့ရိုက်ကြတယ်ဗျာအန်တာခေါ်ကြလိုက်မယ် white လို့ရိုက်ခိုင်းတယ် width မှာကကျွန်တော်ဘယ်လောက်ရိုက်မလဲဆိုတော့အနံမှာလည်းကျွန်တော် 3 လို့ရိုက်တယ်သူအနံရနဲ့အနံပြောပြလို့ဖြစ်တယ်ဒီမှာ area is is ပြီးတော့သူထုတ်ပြီးတော့ဒီမှာ program ထွက်သွားပြီနော်သူဘာလုပ်မှလဲဆို sequence ဆိုချက်ပုံကပထမဆုံးသူကျွန်တော်ကဒီဟာလေးကိုထုတ်ပြပါသေးခိုင်းတာတယ်ဒီဟာလေးထုတ်ပြတယ်သူဘာမှမားလိုက်မှန်တိုင်းသူမသိဘူးကျွန်တော်ထုတ်ဆိုရင်သူထုတ်မှာပဲပြီးတော့ဒီ length ဆိုပြီးတော့ import down ခိုင်းတယ်ဘာမှသူမားလိုက်မှန်တိုင်းမသိဘူးတောင်းမှာပဲဒီတိုင်းမဲ့ what ကိုလည်း down လေပြီးရင် dia မြောက်တဲ့အလုပ်လို့လုပ်ပြီးလိုက်တယ်ပြီးလို့ရှိရင်ဒီ area ကိုသူ output ထုတ်ပြီးလိုက်တယ်ဒါ sequence structure ရဲ့သဘောတရားပဲပေါ့နော်အဲဒီမှာကျွန်တော်နည်းနည်းလေးဒီကောင်လေးကိုတက်ပြင်ကြည့်ရကလုံးနဲ့မလှအပြင်ကျွန်တော်မှာ control s program ပြန် run ကြည့်မယ်ကျွန်တော်ဒီမှာအဲ့မှာ type
lan bọn em ai đem ra tôi đây là đi lối cái nào nên đi chỉ còn lại lan của cho nó nó sẽ bị lại mấy pin bút mà cho nó tốn sẽ bị lại mấy mà chỉ vào rồi hay sao vậy nó sẽ tốn ngày vào được ibia sao vậy đấy mà này nó thì luôn đã rồi cho nó đam mà suy cảm ibia chả đấy cho nó program đi bọn nó đi sequence rồi chả và đã lâu bọn em như gì và nó quá nhỉ cho nó if ba phim mấy số tiền bọn nó đi ibia là g mấy số tiền bao lâu ba ba số cho nó đi sẽ lấy tiền rồi chả đang cho nó ba làm mà bọn nó nhiều thật là bao